ကျွန်တော်တို့အမိုင်များကိုချစ်ချစ်အမိုင်အင်များမှာဖြစ်ပြီးပါရင်ဗီဇာဆိုတာမြစ်တာရက်ခံရပါတယ်အဲအားလုံးတွေ့လက်တည်ထဲမှာအင်နာတွေထဲမှာတနေ့ဆိုအမိုင်များကိုမဖြစ်ပါရင်ဗီဇာဆိုတာမြစ်တာရက်ခံရပါတယ်အမိုင်များကိုအမိုင်အင်များကျွန်တော်စီစဉ်ထားပါတယ်အမိုင်အင်များထဲမှာချစ်ချစ်စနစ်တကျဖြစ်ပြီးပါရင်ကျွန်တော်တို့တင်ဒီကိုတရားဖြစ်အောင်ရွေးဖွဲ့မှာဗီဇာဆိုတာမြစ်တာရက်ခံရပါတယ် ဒီမြန်မာနိုင်ငံမှာဖြစ်မှာတရားချစ်ခင်သူတော်စီအပေါင်းတို့ဟာအမရတာနာကိုဆေးရတဲ့ဘာတွေလဲရှိပါတယ်ကြွားရောက်ပြီးတော့အားပေးပို့ဆောင်ကြပါရန်လေးစားစွာဖိတ်ကြားရပါတယ်ခင်ဗျာဒီလိုဆန္ဒပါမှာချမ်းမြတ်ပါရရှိကြပါတယ်ခင်ဗျာ Hello, one, buddy. ทำเป็นไงๆฤาตะยวยติ 6
Tidugu Sayadama Chanadaya Shijabadikna. Jani Nyani Jaya Khadamiya Nai Sin Chimpa Ato Tidugu Sayadaw Dhyaji Diyavredo Diyarogu Najaya Akhiga Jaya Naja Kuno Tidugu Zindama Bishu Kondu Kanya Tadana Ronni Natawaya Naja Kunaku Nimani Tatawdoya Kunesangagu Kasunabi Joku Ye Krimi Natawta Sedungu Ni Chonla Niye တနင်္ဂနွေနေ့ညချမ်းခါစီဘူးနိုင်ငံတည်သူတရားဝဲဖြစ်မြော်တာမတဒါနာဓမ္မဒါနာဖြစ်စီရင်ခြင်းပါတော့တည်သူဆရာတော်ဘုရားကြီးဓမ္မပူဇာဓမ္မဒေသနာကုသိုလ်အလှူတော်ဓမ္မသဘင်ကြီးစီကားတိုင်းမဲဆိုချင်းမနေရတွင်စီဘူးနိုင်ငံတွင်ရှိကြကုန်သောဓမ္မအကျိုးတော်ဆောင်ဖွဲ့အတ္တိမှာညီညာပေါင်းစုဝမ်းဝမ်းပန်ဖို့ကုညီကြတာအရိနာကန်ထရီကလပ် ဒီတရားခမ်းမှာကြည့်တူမှာကျွန်တော်တို့မကြမီစတင်ချင်းမှာတော့ပါဖြစ်ပါတယ်ဒီလိုဆန်းလာပါမှာချမ်းမြတ်တရားရှိကြပါသည်ခင်ဗျာကျောင်းဆောင်တော်ဟိုတယ်လူဖြစ်ကျွန်တော်တို့30တရက်မီလာကဦးမောင်မောင်လွင်တော်မိုးမြင့်ဆန်မိသားစုမှာတူရမ်းပါတယ်ဂျွန်လာတရက်နေ့ညအတွက်ဦးခင်မောင်လွင် ဒေါခင်မြတ်လူမိသားစုမှာလူရမ်းပါတယ်ဂျွန်လာနေ့ရက်ညအတွက်ဦးထွန်းအောင်ဒေါမှုဝင်းမိသားစုမှာလူရမ်းပါတယ်ဂျွန်လာ၃ရက်ညအတွက်မက်အီဖြူစီမှာလူရမ်းပါတယ်ခင်ဗျာဂျွန်လာ၄ရက်ညအတွက်ကတော့မစ္စတာလီယိုနက်နဲ့ဒေါတီမာဝင်းတာမိသားစုမှာလူရမ်းပါတယ်ခင်ဗျာတရားခေါ်ခမ်းမှာကြီးအတွက်လူရှင်များကတော့မစ္စတာလီယိုနက်နဲ့ ดอติมาวินติมีดาซุมาดูได้มาเดปีนออูติอูวินมีเตดอวินอีไขมีดาซุมาดูได้มาเดตะกองเปอูอองคันชูดออีนาบูดาซุตาเมนลิงงานลิงชูตะมีเตชูมีดาซุมาดูได้มาเดปีนอมีบะนะบาโกปูโกปาวามะโกอมุทามีบะมะโกอมุทาตะมีลีชุนเลนเลมาดูได้มาเด ยินดีเต็มวิชาโรพยาธิที่ดาวกรรมมาจากตัวลูชินาพยาธิครับเนี่ยต่อยีดันลูชินาก็รอต่อยีดันลูชินาก็มิสเตอร์ลีโอเน่โดติมาวินติมิกาซุเน่อูติตันอูโดทานโดทานมีนาซุตาชิยินเจอร์บันดาเน่มี ชีวิตเจอแบบนั้นมีชีวิตอยู่เอสเอสเอสเตลีมีดาซุมาต่อยเดียวมีเอาดูดูได้ไหมครับเนี่ยจารุจินีอาหารอาหารชิมยาก็รอเมสิมาเทเมสิมาเทเนี่ยมาลัยยังจีดีเอ็นกลุ่มมาจารุสมุนไพรโก้ดูได้ไหมเนี่ย ကိုယ်အဲ့ဒါဆုံးတဲ့တကယ်ချင်းများပဲကနှုတ်ထမင်းကိုထူထမ်းပါတယ်နှုတ်ထမင်းကိုအားလုံးတော့ဓမ္မမိတ်ဆွေတို့ပါဗျာအောက်ထက်ယေရှုခရစ်ဘီမှာမြင်မှမြင်ကြတာစေနာသာသာထက်တယ်လို့ဖြစ်ကျွန်တော်အားထုတ်ပြီးတော့သူတိုင်းနေပါတယ်ဂျေဇုခရစ်ရဲ့ကြောက်ကတုံးဆောင်ပေးကြပါရဲ့နိမ့်မြတ်စွာဖြစ်ပါတယ်ခင်ဗျာတည်တူဆန်လာပါအားလုံးချမ်းမြတ်ကြရရှိကြပါစေခင်ဗျာ ဆရာတော်ဖျာကြီးတရားဟောကြားတဲ့အချိန်တွင်မှာအားလုံးဆရာတော်ဖျာကြီးကိုယူတည်လေးစားတော်အပြင်ဘုန်းကြီးတို့ပါလာတဲ့တယ်လီဖုန်းများအိမ်ပက်များအိမ်ဖုန်းများကိုအတန်တိတ်ပေးပါရဲ့အဆိုင်လိုက်မှုတို့ရှိကြပါရဲ့ဒီစားစွာတည်တူဖြစ်ရောက်ရေးဖွင့်မှာဥစွာပန်ကြားမေတ္တာရက်ခံရပါတယ်ခင်ဗျာဆရာတော်ဖျာကြီးတရားဟောစဉ်အတွင်းဆရာတော်ဖျာကြီးအားကျူတည်လေးစား ညလုံးတော်အပြင်မြို့ပြပါတော့တယ်ဖုန်များအတန်ကိုဆိုင်လမှုတို့ပြောင်းထားပြပါရဲ့ဒီစားတော်ဖြစ်တဲ့ဒီမှုဆိုအပ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်တည်သူဆရာပါမှာချမ်းမြတ်တရားရှိကြပါစေတရားချက်ဒီပုရောဟိတ်ပေါင်းတို့ခင်ဗျာဒီနေ့တရားတော်များကြောက်လာကြတော့
ตะยาโรโหเยสะสะนะจาบุไหยะตูเมตูติขะนิขะจาบะยะติโหเตยาบะตะมะโหเปมะนิญะสวะนิทายะขะนะปะระคะนะมีโรอไมญะโหติเตคะมะจารุอไมญะอเมญะโหตะเนโซสิจินทาบะระตะเนโซอไมญะมาติเตปิจาบะยะนิญะสวะอะลีทานิปัญญะปะระตะเนโซอิงามะเรมานิติอไมมะมะติปะยะนิญะสวะปัญญะปะระ အဲ့တော့ဘာကအုတ်ရှိပြီမဲ့ကလေလေးဖြူးဆိုတက်လိုက်တဲ့အချိန်မှာရှုပ်ဆိုပြုတ်ကြတော့တလဲချောက်ပေါ်သွားကြတော့ကျုံးလဲဆိုနေလိုက်တာအဲ့ဒီတလဲချောက်အောင်မှစာနေတယ်ဘုရားဟာကဘာပြက်ပြီဆိုပြီးတော့အဲ့ဒါပြေးတော့တာပဲတဲ့ကဘာတကယ်ပြက်ရဲ့လားဟောဘယ်သူတွေများကျွေးကြော်တွေမှမသိဘူးကဘာပြက်ပြီဘယ်တော့ကဘာပြက်မယ် အဲ့ဒါလေလုံနေတာဘေလဝံပတိတံသုတ်တဝကဘာတကယ်မပြည့်ဘူးပြိဿရေပါဖြစ်သွားတာလဲအုတ်ရှိသီလေးကျွေတာလောက်ပဲဘေလဝံပတိတံသုတ်တဝအုတ်ရှိသီကျွေတာကိုကြဲရတဲ့အခါမှာသတ်တော်ယုံငယ်ကလေးသတ္တတော်ထိတ်လာနေပြည့်ပြည့်ဇဝိပြေကလေးပြီ သတ္တယုံငယ်ကလေးဤဝါစနာစကားကိုသုတ္တဝါကြားတဲ့အခါမှာလည်းပဲတန်တတ္တထိတ်လဲ၏နေကြကုန်သောမိကဝါဟိမိတတော်လောကသတ္တမေအပေါင်းတို့လည်းပဲပလာယံဒီပြေကြကုန်၏အောရှိသည်ကျွေးတော့ဒုံးကနေမြေလိုက်တာကိုယုံကထအော်တယ် ယုံကဘယ်နဲ့ဟော်လိုက်လဲဆိုတော့ဒုရဝံဒုရဝံအဲ့ဒါအဓိပ္ပာယ်ကကဘာပြက်ပြီပြိတ္တကြီးဘသူအော်လဲယုံအော်တာပါဗေဒစီယာတွေဓာတ်စီယာတွေနက္ခစီယာတွေမအော်ပါဘူးယုံအော်တာဒုရဝံကဘာပြက်ပြီလဲဆိုရောတတော်လုံးရှိတယ်သမင်တွေရောယုံတွေရော စိတ်တွေရောသူတွေရောနွားတွေရောကျွဲတွေရောဆင်းတွေရောမြင့်တွေရောမိကဝါဟီလီတတော်လုံးကသားသမီးတွေအကုန်လုံးပရိသတ်ရေဘာဖြစ်တာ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 ထိတ်လန့်ကြကုန်သည်ဖြစ်၍တတော်လုံးကသားကောင်ပေါင်းဟာဘာဖြစ်ကုန်မလဲထိတ်လန့်ကုန်တယ်တတော်လုံးကသားတွေသားကောင်တွေဘာဖြစ်တယ်
Ena dojalo tingla on tingkong ore. Begamle. Jongle ba. No? Dojalo go lando on obieta. Begamle. Yoma bazuba bama masosen. Yongle ora. Dabime dojalo no lando ware dia. Era janda da da yongle ya wasanam do da wasanam go chajare doja. Yoruvandi, come up, give me so that the Atango do a jar at a dredger. But that don't take life in the jar on the Migawa, he need all of that on a bundle of leather. Balayandi, Pikong Yare, Lotrepi, Yare, Lotada. Now you know, see, I'm here, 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 He young agree, creature, Kaba Bibi Sore, Dango. Araba Chambi, Imazaranga is a dog of the Diddy Gruna Sheta, Meta Abjan Ho Chado, Mugaba Bedi. Tabiasa Bea main charity, Tabuti, their own young Beyond the Kala. Izago miasa baya hoba rere zato ya namega dodu ba kawa bebi lo yonki chore atanha dodu ba eriza miasa baya hoda chaunga ro bhajao hoda le lo sura sero chaunga ye ani ena tari chouni rema inya titiya parai bhaja kare သာသနာတော်ပြပဲ့သာဒိဋ္ဌိဂိမ်းသားတွေအာဆာလိုပြောရင်တော့ဒလုံးနဲ့ငုံပြောရင်တော့ပရိသတ်ရဲ့အတ္တကိလမထနူယောကအကျင့်တွေကိုကျင့်ကြတယ်ပါရိကျင့်ညာအတ္တလမထနူယောကပြောခြင်းဒီခန္ဓာကိုယ်ကိုနှိမ့်ဆက်ညင်းစေတဲ့အကျင့်တွေကျင့်ကြ အဲ့ဒါဒီချုပ်ကဆူရဖြန့်ခင်းပြီးတော့အိတ်ကြတယ်။ဒီချုပ်ဘုဂောရိကတော့ဘာလို့လဲလို့ဆိုတော့ပိစ္ဆာတပ္ပတဲ့ငါးဘက်ကနေအပူမြိုက်ကိုတော်လုံးချုပ်ပြီးတော့မိပူမြိုက်ကြ။မိဖို့လေးဖို့ဆိုင်ဖို့ပြီးတော့အလဲကောင်းသွားရက်။နေမွန်တဲ့ချေကောင်းငင်ကပူတယ် ยาเลเมดาบิลีโบเลปูเดเอลูงาบาอันเดโกคอราเปนซาอะจิโลโปดอลอนเชปิโดเยเซนิดาเอราคานาโกโกนิเซเดนี ဒါပေမဲ့သူတို့ကပါကြလဲဆိုတော့အဲ့ဒီလိုလှုပ်ခြင်းဟာဘာဖြစ်တယ်လဲလို့ဆိုတော့ဝတ်ဆင်းရဲ့မှလွတ်မြောက်တယ်ပြောပဲကလွတ်မြောက်ခြင်းကိုပါဠိစာပေကဝိပုတ်တိဒီလိုခေါ်တယ်အေခေတ်မှာကတော့ဟိုဖရီးဒမ်ခေါ်မလားအာသမောင်ရင်လဲလစ်ပရေးရှင်းခေါ်မလားလစ်ဘာတီခေါ်မလားဒီလိုတွေရှောက်ရှောက်ခေါ်ကြတယ်လွတ်မြောက် ထမြောက်တာလေးပဲရတာပေါ့အိမ်မှာစီပေးရှင်ဖရောင်ဆော်ရိုအင်ဆပ်ပရင်ပေါ့ဆင်းရဲဒုက္ခပေါင်းမှာလွတ်တယ်သောကပရိဒေဝကလွတ်တယ်ဘာလို့ပါမလဲဒါလို့သူဘာအိမ်မဲ့ရေထဲမှာစိန်ထားမဲ့လေးပဲမိဖို့နေပူတဲ့အချိန်နေမွန်တဲ့အချိန်ငါးမျက်နှာကနေမိမြိုက်အဲ့ဒီဒုတိယ ဒီလိုဆက်လာပါမှာချမ်းသာပါရရှိကြပါကြပါနော်ကျွန်တော်တို့ရတာပြည်တမန်တားများလာတဲ့အတွက်ကျွန်တော်တို့တန်းနေစိုးမြို့ရှိမှန်နေတဲ့အချိန်ကအတော့သူနဲ့တူညီအားတကယ်လေးသိချင်ပါလေအဲ့ဒါအလိုရတဲ့ဒီတိညာရတဲ့အတွက်အောက်ခန်းမှာလည်းကျွန်တော်တို့ တိုင်းရတဲ့ဘုရားကျွန်တော်တို့ချက်ပါပြုတာပါတယ်အောက်ခန်းမှာလည်းပြင်ရောက်ပြီးတော့တရားနာနေပါတယ်
ที่ยืนอยู่ในนี้ชื่อว่าตะเนมีสิชื่อว่าเมตตาทาติขันธ์ 5 ดวงนะครับที่พระเจ้ามาดีซะสว่าเมตตาเจตนาครับนะที่ดูสารัตนะชนะตาชื่อจักรบาสิเจนี่ญาณิจารย์ครับครับนะปิตุสารัตยาจีเตียเวรุเตียรอภูนาจาเยอัคเคกาเตียเอามาจักรครับตรอสิธรรมมีสิครับนะ ตถาคตนี้2535ปีกษัตริย์ญาติเจ้าผู้เสด็จมาถึงกระทรวงมหาดิจกุลเยครินี้2023ปีจอลาติยะสนีนี้ญาติเจ้าค่ะจอลาเนี่ยตะเล้งกันนี้ญาติเจ้าค่ะเสโกไนงานติดูเตียวะเปี่ยวอยู่เพื่อกธรรมตะฐานะธรรมฐานะภิสิญจิมะอะตองมหาธรรมกถา มหาธรรมกถาภูสนาธิราชเอกมหาปรมจารีกัตถะเป็นการนำมาจากพระเจ้าจึงได้ชื่อว่าธรรมบุษาธรรมดีนะครับธรรมเป็นที่ชนิดการศึกษาได้สัจจะมันมาด้วยศีลในงานนี้ชื่อว่าธรรมโจรสองเป็นธรรมมีนามว่าสุรวรรณภูมิวัจจะ อะไรนี่มันคือเกล้าอีเตียวออกมาจากมันมาจะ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 ม
ဘုရားကြောင့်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 ဘုရားက
ဒီလိုတွေကျင့်နေကြတာကအကန်းနေအတန်းလိုက်လမ်းသွားသလိုပဲဘယ်လိုသွားအလေးစားပေးမှရှိတဲ့အန္တပဝေနီပြောကြည့်လိုက်အကန်းတန်းကြီးချင်းကျိုးလိုပဲ လူတရားလောက်လမ်းလျှောက်သွားတယ်ရှင်းဆုံးကလူကလည်းအကံအဲ့ဒီရှင်းဆုံးကအကံကိုခန့်ကိုက်ထားတယ်ဒုတိယလူကလည်းအကံတတိယလူကလည်းအကံပဲအကံကိုအကံအကံကိုအကံကဘာလို့သွားလဲဖက်တွဲပြီးတော့သွားနေကြတယ်တဒန်းလုံးကြီးအကုန်လုံးပါရေးကြီးလေရှင်းကငေါ့ဆောင်ကြီးကလည်းအကံကြီးပဲဒုတိယနောက်ကခါဆွဲလိုက်တဲ့လူကလည်းပဲအကံပဲ တတိယသဒ္ဒဗေသမသဒ္ဓမနောင်နောင်နောင်ဆွဲဆွဲလိုက်နေကြတဲ့လူတွေပါသေးကြီးလေလုံးမြောက်ချင်းကိုဘယ်သူမှလည်းမသိဘူးဒေရှင်းမှန်သလားမှန်သလားလည်းမသိဘူးဒါပေမဲ့ဒါ traditional belief ပေါ့လေအစဉ်အလာတိုင်းတို့ယုံကြည်ထားတာရှင်းကလူလုံးမြောက်တာတွေ့ဘူးသလားဘယ်သူမှမတွေ့ဘူး ချင်းကလူသောကပရိဒီဝါချုပ်ငိမ့်တဲ့တန်တိရဘူးသလားမသိဘူးဒါပေမဲ့လိုက်လိုက်ပြီးတော့မသိပဲမမြင်ပဲမချဘူးပဲနောက်ကလိုက်ပြီးတော့ကျင့်နေကြတဲ့အကန့်တန်းကြီးမြတ်စွာဘုရားကပပပေးပြီးတော့ဒီလူတွေဟာယုံသင်ငယ်អော်လိုက်တဲ့အတန်ကြောင့်တော်တော်လုံးပြည့်စုံလုံးဖြစ်နေကြတာ ယောသင်ငယ်ကអော်တယ်យោអော်ទាំងនេះကိုပြန်မှတ်တာဒုတ်ဒုပန်းဘယ်လိုអော်ဒီနေ့မင်္ဂလာစေဘယ်တော့မှမអော်နဲ့ဒုတ်ဒုပန်းဒီပဲပါပြည့်တယ်ကမ္ဘာပြည့်ပြီဘယ်កောင်းអော်
Any young Taya Chocolate, a yego, cobido, Tame Alma, Senzan, yes, I in a dweeny. That one, I love Gabami, you go, me call you, me, Abe, that I better way me, Naya, Ziwandi. That one, I go, me, you go, me, with this in a အကွယ်ရင်းမြတ်ကဘာမြည်ကြီးပျက်စီးသွားရင်ဒီတတ်တော်တွေအကုန်လုံးမိကိုရမရှိဖြစ်လို့တရားတော်မှာပဲဟာကဘာပြောရင်တော့ဒုက္ခပြီးတကားဘယ်ကောင်တွေ့ပြိဿာရဲ့အကြောင်းယုတ်တိမရှိသေးကိုအခြေရှေ့ပြီးမတွေ့သေးအဲ့ဒါ အဲ့ဒါယုတ်တိမရှိတာကိုကြံဖန်တွေးတွေးပြီးတော့သူကဘာမှပြူရင်တော့ဒုက္ခပဲတွေးရုံမကဘူးဘာဖြစ်လာလဲဒစိမ့်စိမ့်ကြောက်ဘာဖြစ်လာလဲအဲ့လိုသူတွေးပြီးတော့ကြောက်နေတဲ့အခိုက်မှာဘောကလေးလေးတိုက်လိုက်တော့ဖြုတ်ဆိုတိုက်လိုက်တော့အရှိလေးကဖြုတ်ဆိုပြုတ်ကြတော့ထာရွက်၆ပေါ်မှာကြားလိုက်တာတော့ငနဲ့မြေသွားတာ အဲ့ဒီအချိန်လေးမှာဟာကဘာတကယ်ပြိုပြီသူတွင်းနေတဲ့အခိုက်နဲ့ဘာနဲ့တိုက်ဆိုင်အဲ့ဒါပါပဲပြောနေကြတာဓာန်တိကျွေကြိုက်မှာជីနင်းလိုက်တို့ဒီလိုပြောတယ်မဟုတ်လားဓာန်တိကျွေကြိုက်ជីနင်းကြိုက်ជីကလည်းနင်းချတာကြိုက်အဲ့ဒီစတိုရီကိုဒီမထက်နဲ့ခဏထားဟုတ်ဂုံးစာကပါတယ်လေ ယုံကလည်းအတွေးခေါင်ကိုက်အောရှိသီကလည်းကြွေကြခိုက်အဲ့ဒါယုံအတွေးနဲ့အောရှိသီကြွေတာနဲ့တိုက်ဆိုင်တော့အဲ့ဒါကဘာဖြစ်သွားတယ်လဲကဘာပြုတ်တယ်ဒီလိုမဟုတ်လားအဲ့ဒါကြောင့်ဘေလူဝံပတိတံသုတ္တဝါအောရှိသီကြွေတဲ့ဇံကိုကြားပြီးတော့မှဒေါဒူပန္တိကဘာကြီးတော့ပြောလိမ့်ပြီ အဲ့ဒီလိုတန်တန်တော်ထိတ်လန့်ရှာတဲ့သာသောယုံနယ်ကဇဝိထွက်ပြေးလေတယ်။ကဘာပြိုးပြီလို့ယုံကြီးယုံကလေးသံမင်အောက်ကနေထွက်ပြေးသွား။ဘုမေနာမြေစာအေးစေစေမြေစာနေတဲ့ယုံတော့အောက်ကြားတဲ့ကိုတင်းကြီးဖြတ်ပြေး။အေးစေစေစားသောက်နေတဲ့ယုံအောက်ထဲကိုဒီကောင်ကအတင်းကြီးဒရောသောဘဖြတ်ပြေးတာ။ အဲ့တော့အေးစေစေစားတော့နေတဲ်ကောင်တွေကနေရွဲ့ထောင်ကြီးဟာဟိုကောင်ပြေးတယ်အကောင်လည်းလက်မကောင်ဘူးလားဟာဟိုကောင်ပြေးတယ်ဘာပြေးလို့လဲဟာမင်းမင်းဘယ်ကောင်ပြောရုံပြောတာပါတကယ်ပြက်အေးဘုန်းကြီးတို့ပြိဿာကဘာဓမ္မလုံးကအဲ့ဒီလိုများဖြစ်နေသလားလို့ ယောအတွင်းကောင်းပြီးတော့អော်လိုက်တာအာယောအိုးကြီးကပြိုးပြီးတယ်ပြဲပြီးတယ်ဟိုကောင်းတော်ပြင်းနေတာဒုလို့ပြင်းမှာပဲဆိုယောအိုးကြီးလိုက်ဖြုံညုံနဲ့လိုက်ပြီးယောအိုးကြီးကလည်းစိတ်အုပ်သေးကိုတယောသောမဖြတ်ပြီးတော့စိတ်တွေကလန့်ပြီးနေရတော့ဟေးသငယ်ချင်းတို့ဘာဖြစ်လို့ပြီးတာလဲအမြန်မြန်ပြေးကွာကဘာပြိုးနေပြီတဲ့ အားစိတ်တွေကပြေးစိတ်ကသုံးအုပ်တဲ့ဖြတ်သူတွေကဆက်ပြေးသူတွေကနှအုပ်တဲ့ဖြတ်နွားတွေကဆက်ပြေးနွားတွေကပြေးတော့ကျွဲအုပ်တဲ့ဖြတ်သွားတယ်ဟိုငါကျွဲတွေကလည်းဟေးငါနွားတို့ဘာဖြစ်လို့ပြေးလဲအာကဘာပြိုးတယ်ဟာဒါဆိုပြေးမှာပဲဆိုတော့ငါကနေလိုက်ကြယုံအုပ်ရဆိတ်အုပ်ရသုံးအုပ်ရကျွဲအုပ်ရနွားအုပ်ရတအုပ်လုံးပြေးနေကြ အဘပြူတာကိုအဲ့ဒီကျွေးတွေကကိုကြားရလားမြင်ရလားနွားတွေကကမမြင်မကြားပဲနဲ့ဒီကောင်တွေလဲတန်းရောင်လိုက်ပြေးကြစိတ်တွေသို့တွေကမြင်ရကြားရလားမမြင်မကြားတာတွေကိုအတီးပြုတ်ပြီးတော့ပြေးနေကြနော်ဘေကဝေဟံတော်မြတ်ဟောချစ်တာတော်မေတ္တေတို့တို့သည် မအနုဒဝေနာကနိဒာတဆင်ဇာကတဆင်ပြောတာတွေကဒီမပြူကြနဲ့မပရံပရာယကနိဒာ
လက်ဆိုင်ကံသင်းဆောင်လာတာတွေလူဆယ်ယောက်တော့စကားတလုံးကိုလက်ဆိုင်ကံလဲရတိကနေတစ်ဆယ်လေးယောက်ပြိတ္တာရဲ့အဲ့ဒါကဆယ်စကားသွားတယ်မဟုတ်လားအဲ့ဒါမျိုးတွေလဲမယုံကြနဲ့အတိမပြုကြနဲ့မာဣတိကိရာယကနေတာအတိလိုတော့ဖြစ်ပြီတဲ့ကဘယ်မြည်ကြီးတော့ပြူပြီတဲ့ โยบันะลุงတော့ထပ်သွားပြီတဲ့จุจင်းတိုက်လို့ပြူကြကုန်ပြီတဲ့အဲလိုကောလာဟလာတွေလည်းပဲမယုံကြနဲ့မာဟိတိကိရာယကနေတာမှာပြိတ္တကသံဗရာနေနကနေတာအဲ့ဒါတွေကိုယုတ်တိပြီးရင်တော့ဟောစာဒီစာသိစာတွေဘာညာတွေအဲ့ဒါဖတ်ပြီးတော့ဘယ်စာအုပ်ထဲမှာငါတွေ့တာဆိုတော့ အဲ့ဒါကိုဖမ်းလုပ်ပြီးတော့အခိုင်အမာပြုတ်ပြီးတော့ဒီလိုလဲစာအုပ်ရေးတိုင်းလည်းပဲမလုံမယုံကြနဲ့မာတက္ကဟိတုကိနာကနိဌာအတွေးခေါင်ပြီးတော့လည်းပဲကိုယ်အတွေးဟုတ်ပြီဆိုပြီးတော့ထားထားမလုံနဲ့ယုံအတွေးခေါင်တာမဟုတ်လားမာနယမာနယဟိတုကိနာကနိဌာ ဟိုမှာဖြစ်သလိုပဲဟိုမှာဖြစ်သလိုပဲဒီမှာလည်းဖြစ်လိမ့်ဒီမှာဖြစ်သလိုဟိုမှာလည်းဖြစ်လိမ့်ဘောကနိဒီတိုင်းပဲဒီကနိလေဟိုမှာပဲအဲဒီလိုနယေကာဟပေါ်လေပုံတူကူးချပြီးတော့ဒါတွေလည်းပဲအတိမပြုကြနဲ့မာနယဟိတုကေနာကနိဌာယသဗျာကိုရောမြတ်ကယတတုံေအတ္တနာဝါစာနေယာထ အိမေဓမ္မအနတ္ထအိမေဓမ္မအထအိမေဓမ္မဝိညုကရဟိတအိမေဓမ္မဝိညုပတ္ထအိမေဓမ္မကုသလအိမေဓမ္မအကုသလဒေဥစ္စာကတော့ဟုတ်တယ်ဒေဥစ္စာမဟုတ်ဘူးဒါကောင်းတယ်ဒါမကောင်းဘူးဒါအကျိုးရှိတယ်ဒါအကျိုးမဲ့ ဒါကတော့ပူတယ်ဒါကတော့အေးတယ်ဒါကတော့အကြောင်းချိုးညင်ညွတ်တယ်ဒါအကြောင်းချိုးမညင်ဘူးမညင်ညွတ်ဘူးလို့ရတာတုံ့ပြန်အတ္တနာဝါစာနေရတာကိုယ်တိုင်သိတဲ့အခါပရိသတ်ရေဘေခအဲ့ဒါပဲပရိသတ်ကိုယ်တိုင်သိတဲ့အခါကြမှာအဲ့ဒါတွေကအကျိုးမဲ့တွေပဲဆိုရင်တော့ဖယ်ပြလိုက်ဘောတဲ့အကျိုးရှိတယ်ဆိုရင်တော့သိမ့်ပိုက်ထားဘော အစင်းစက်ကလည်းအစင်းစက်ကလာတာနဲ့သူပြောလူပြောနဲ့ဘောလာလာသတင်းလေးနဲ့စာအုပ်ဖတ်ပြီးတော့စာအုပ်ရှိတိုင်းချောက်ပြီးတော့ပရိသတ်ရဲ့အတင်းမပြုတ်ကြနဲ့။ဒါပေမဲ့မြတ်စွာဘုရားဟောတော်မူတဲ့စာအုပ်မျိုးမဟုတ်ခဲ့ရေဘုရားပရိသတ်ရဲ့အရာရာအတီးပြုတ်ဖို့တော်ခဲ့တယ်။အဲ့ဒါပဲစာအုပ်ပါတယ်စာအုပ်ကလည်းမလဲကျန်းစာဘာညာဒီလိုကြီးလဲရေးကြီးရေးတော့မှာပေါ့။ အဲ့ဒါကြောင့်မြတ်စွာဘုရားကအတိမပြုတဲ့နဲ့အကြောင်းနေ။နားရှိသေးတဲ့မာဇင်နေဇာနဲ့ခန္တီယာဂဏိဌာကိုတွေးထားတာလေးနဲ့ဟိုမှာဖြစ်တာလေးနဲ့တိုက်ဆိုင်။အဲ့ဒါကိုအတွေးအကြံနဲ့ဖြစ်လာတာနဲ့တိုက်ဆိုင်သွားတော့လဲဟုတ်ပြီလို့ဆိုပြီးတော့ဒါဒီမပြုနဲ့။မာသမဏောနောဂရုတိ။ဒါကတော့ဒုစရံပြောတာပဲဒုစရံပြောကိုဟုတ်တယ်ဒီလိုလည်းပဲမမှတ်နဲ့။ အတက်ကသီလာပညာသွားတဲ့နဲ့အဟိန္ဒကလေတက္ကသိုလ်ဆရာကပြောလိုက်တယ်မို့လားမင်းပြေးစီတော့ရပြီဒါပေမဲ့အဲ့ဒီဘွဲ့လက်မအတွဲလက်ညှိုးတထောင်တင်ဆက်မှမင်းဘွဲ့ပေးမယ်ဩသတ်လိုက်တဲ့ပြည်ချင်းပညာချွန်တဲ့တက္ကသိုလ်ကျောင်းသားလူသားသမားဖြစ်တက္ကသိုလ်ဆရာလောက်တာဟုတ်လားအဲ့ဒါကြောင့်ဆရာပြောတဲ့ဟုတ်ပြီလို့မမှတ်နဲ့ မဘာဘာရူပတာယဒီပုဂ္ဂိုလ်ကြီးကတော့လူတွေကအလေးပြုနေတာလေးစားတတ်တဲ့သူပြောရင်ဟုတ်လိမ့်မယ်အဲဒီလိုလည်းနောက်ရောက်ခံပြီးတော့ရှောင်းမလိုက်နဲ့ဩမြတ်စွာဘုရားကအစွဲအလံထားပြီးတော့အတိမပြုတ်တဲ့အချက်ဆယ်မျိုးကိုကာလာမယွာသားတွေမြတ်စွာဘုရားနဲ့တွေ့တော့ဟောတာဘုရားရှိတယ်ပရိသတ်ကြီးကိသမုတ်တိ ဆိုတဲ့ယွာကြီးဘုရားရောက်တော့အဲ့ဒီယွာသားတွေကိုဘုရားဟော။အဲ့ဒါကြောင့်ယုံလေးလမ်းပြီးတော့
ကျွတ်ချီတော်မူလာတဲ့လမ်းလျှောက်မှာဆရာတော်ဖျာကြီးအစီအစဉ်ပြွာလမ်းလျှောက်နေရာအတွက်နေရာလေးများကိုနည်းနည်းလေးတုံးနဲ့တူကပ်ပြီးတော့နေရာလူလေးပြပါရင်လေးစားစွာမေတ္တာကြည့်ခံရပါခင်ဗျာဒီလိုဆရာတော်ဖျာကြီးတရားတော်မှာမှတ်တော်ကျွတ်ချီတော်မူလာပါခင်ဗျာ ဆရာတော်ဖျာကြီးတိလာကုန်တမာတိကိုတိလာကုန်ကိုအားရပြုပါကုသိုလ်ကြပါခင်ဗျာဒီလိုဆရာတော်မှာချေရတာရှိကြပါစေခင်ဗျာ